ဒီနေ့ဘေးရင်မိတ်ဆွေတွေကိုမေတ္တာလက်ဆောင်ပေးမှာကတော့သွေးထွက်အောင်မှန်သောလက္ခဏာပညာအခန်းဆက်များကိုဖြစ်ပါတယ်နော်အရင်ဦးဆုံးအနေနဲ့ဆက်ရဗီဒီယိုလေးကိုအပေါင်းလေးကိုနှိပ်အသေးပေးပြီးတော့ share လုပ်သွားပေးပါဒီနေ့ပညာဒါနပြုပေးမှာကတော့ကြာတာပရိဂျိုကုံအတွက်ဟောချက်တွေကိုမေတ္တာလက်ဆောင်ပြောပြပေးမှာဖြစ်ပါတယ်ကြာတာပရိဂျိုကုံဆိုတာကတော့ဒီလက်ညှိုးအောက်ကသားဆိုင်လေးကိုကြာတာပရိဂျိုကုံလို့ခေါ်ပါတယ်နော်ဒီအသားဆိုင်လေးဟာမုံမောပြည့်ဖောင်းရှိနေတယ်ဆိုရင်ဒါအားကောင်းတယ်ပေါ့နော်ကြာတာပရိဂျိုကုံအားကောင်းတယ်ဒီဂျိုကုံလေးဟာပြချက်ကလေးခွက်ကလေးဖြစ်နေတယ်ဆိုရင်တော့အာမကောင်းဘူးလို့ခေါ်ပါတယ်နော်ဒီဂျိုကုံလေးအတွက်လင်္ကာလေးတွေဟောချက်တွေကိုလင်္ကာလေးတွေရှိပါတယ်အဲ့ဒီလင်္ကာလေးတွေကိုဆရာပြောပြပေးမယ်နော်ကျွတ်အိမ်မြင့်မလုံးလများဝါကြွားတတ်ရမည်တဲ့နော်ဒီကြာတာလေးဂျိုကုံဟာပြည့်ဖောင်းလေးရှိတယ်ဆိုရင်တဲ့အဲ့ဒီလက္ခဏာပိုင်ရှင်ဟာလုံးလဝိရိယအားကောင်းပါတယ်တဲ့ပြီးတော့သူဟာအဲ့လက္ခဏာပိုင်ရှင်ဟာကြွားဝါတတ်ပါတယ်တဲ့နော်ပြီးတော့စိတ်ပါမှန်ပါပြုတ်တတ်စွာရှိန်ဝါတကိုးလိုလားမည်တဲ့ဒီကြာတာလေးဂျိုကုံလေးဟာအားကောင်းတယ်ဆိုရင်တဲ့စိတ်ပါကိုပြုလုပ်တဲ့အလုပ်တွေကိုပေါ့နော်ပြီးတော့ရှိန်ဝါတကိုးလိုလားမည်ဆိုတော့တကိုးဩဇာအာဏာကြီးမှုကိုသူဟာလိုလားတောင်းတတတ်တဲ့လက္ခဏာပိုင်ရှင်ဖြစ်ပါတယ်တဲ့နော်ပြီးတော့ပျော်ပါဘဝကြံဉဏ်ရှလှပနှစ်သက်မည်တဲ့သူဟာအပျော်ပါတွေကိုဝါနာပါမယ်ပြီးတော့အကြံဉာဏ်တွေအားကောင်းပါတယ်ပြီးတော့အလှပတွေကိုသူကနှစ်သက်တဲ့လက္ခဏာပိုင်ရှင်ဖြစ်ပါတယ်တဲ့နော်ကြာတာဘေးဂျိုကုံအားကောင်းတဲ့လက္ခဏာပိုင်ရှင်တွေပေါ့နော်ကျွမ်းမင်းဂေဟလွန်မောက်ကြော့မာနကြီးတတ်သည်တဲ့ဒီကြာတာဘေးဂျိုကုံလေးဟာလိုအပ်ထားတဲ့ပို့ပြီးတော့အရန်ကိုပဲဖောင်းကာပြည့်မောက်ရှိနေတယ်ဆိုရင်တော့အဲ့ဒီလက္ခဏာပိုင်ရှင်ဟာတဲ့မာနအရန်ကြီးတတ်ပါတယ်တဲ့ပြီးတော့သူတစ်ပါးကိုစိုးမိုးလို့မှွက်ဆိုဩဇာပေးတတ်သည်တဲ့သူတစ်ပါးကိုသူဟာအရန်ကိုပဲဘိုလ်လုပ်တယ်ပြီးတော့အနိုင်ကျင့်တယ်ဩဇာအာဏာပေးတတ်တဲ့လက္ခဏာပိုင်ရှင်ဖြစ်ပါတယ်ကြာတာလေးဂျိုကုံကအရန်ကိုပဲမိုးမောက်နေတယ်ဆိုရင်ပေါ့ဗျာနော်ပြီးတော့ကြွက်အိမ်နှိမ့်ကြပြင်းရီလနှိမ့်ကြသဘောရှိရမည်တဲ့ဒီကြာတာလေးဂျိုကုံလေးဟာပြလေးခွက်ကလေးဖြစ်နေတယ်ဆိုရင်တဲ့အဲဒီလက္ခဏာပိုင်ရှင်ဟာပြင်းရီတတ်တယ်ပြီးတော့ဘဝအစဉ်တန်းနှိမ့်ကြတတ်ပါတယ်တဲ့နော်ပြီးတော့ကိုကြိုးသာရှာမသိမ့်ရာပြစ်စာများရမည်တဲ့သူဟာဒီကြာတာဘေးဂျိုကုံလေးဟာချက်ကလေးဖြစ်နေတယ်ဆိုရင်တဲ့သူဟာကိုကြိုးပဲကြည့်တတ်တဲ့သူတစ်ပါးအတွက်မကြည့်ဘဲနဲ့ကိုကြိုးအတွက်ပဲကြည့်တတ်တဲ့လူဖြစ်တတ်ပါတယ်နော်ပြီးတော့အပြစ်နာစာတွေအကျင့်မကောင်းတာတွေများတတ်တယ်တဲ့နော်ကျွတ်အိမ်ဂေဟကြက်ချေခမိမကောင်းရမည်တဲ့နော်ဒီကြာတာဘေးဂျိုကုံလေးမှာတဲ့ကြက်ချေခပါလို့ရှိရင်တဲ့ယောက်ျားလေးဆိုရင်မိမကောင်းဇနီးကောင်းရရှိတတ်ပါတယ်နော်တကြမ်းအရကြွက်ကြက်ခလွန်စွာချစ်သူတွေ့ရမည်တဲ့ဒီကြာတာဘေးဂျိုကုံလေးမှာကြက်ချေခပါတယ်ဆိုရင်ကြမ်းကတော့ချစ်သူအရန်များတတ်တဲ့ချစ်သူအများကြီးရတတ်တဲ့လက္ခဏာပဲဖြစ်ပါတယ်တဲ့ပြီးတော့တက်ရွယ်ပိုင်းဖြတ်ကြက်ချေခတ်ကြည်မှတ်ဟောရမည်တဲ့အာယုစာနီကြွက်အောင်မီတက်နီးငယ်ရွယ်စီတဲ့ဒီကြာတာဘေးဂျိုကုံဒီအသက်လမ်းကြောင်းနဲ့တက်ချေခတ်ကလေးဟာတဲ့နီးကပ်ဖြစ်နေတယ်ဆိုရင်တော့သူဟာတဲ့ငယ်ရွယ်အိမ်အောင်ဘက်ကိုရတတ်ပါတယ်တဲ့နော်ဒီအသက်လမ်းကြောင်းနဲ့နီးကပ်စွာဒီကြက်ချေကပုံစံအမှတ်သားလေးပါတယ်ဆိုရင်ပေါ့ဗျာနော်ကြာတာဘေးဂျိုကုံမှာပြီးတော့ကြွက်အိမ်ထိတ်ဝကြက်ချေကြဟောပရွယ်လက်ကြီးတဲ့ဒီကြာတာဘေးဂျိုကုံရဲ့ဒီထိတ်ပိုင်းလေးမှာလက်ညှိုးအောက်ခြေလေးမှာကြက်ချေကလေးပါတယ်ဆိုရင်တော့တဲ့ရွယ်သူကိုသူကိုအိမ်အောင်ကြတဲ့အခါမှာတက်တူရွယ်သူရတတ်ပါတယ်တဲ့ကျွတ်အိမ်အောက်ခြေနှိမ်ဆုံးနေတွေ့လေရွယ်ကြီးစီတဲ့ဒီကြာတာဘေးဂျိုကုံရဲ့ဒီအောက်ပိုင်းကိုဒီအောက်ပိုင်းလေးမှာကြက်ချေကပါတယ်ဆိုရင်တဲ့မိမိထက်အသက်ကြီးတဲ့အိမ်အောင်ဘက်နဲ့ရတတ်ပါတယ်တဲ့ပြီးတော့စမ်းအိမ်မှန်ထွက်ထီယိုတက်ဟ
ဟောချက်မှန်လာပြီတဲ့ပြီးတော့ကြွက်အိမ်ထိတ်တက်ကျယ်ပွင့်ဆက်ကျင်ဘက်မျိုးမြတ်မီတဲ့ဒီဂျာရာပရိဂျိုကုံရဲ့ဒီအထိတ်ပိုင်းလေးမှာတဲ့ကျဲပုံစံမှတ်သားလေးပါလို့ရှိရင်မိမိရဲ့အိမ်တော်ဘက်ကအမျိုးမြတ်ထဲကနေပြီးတော့ရရှိတတ်ပါတယ်တဲ့ပြီးတော့လက္ခဏာကျဲကြွက်အိမ်တွေလူဝယ်ဆိုးရမည်တဲ့ဒီကျဲဝင်းပုံစံမှတ်သားလေးဟာဒီဂျာရာပရိကိုဂျိုကုံလေးမှာပါတယ်ဆိုရင်တော့တဲ့လူတွေကိုဩဇာအာဏာကြီးစိုးနိုင်တဲ့အမှတ်သားဖြစ်ပါတယ်တဲ့နော်ဘုံတဘာရှိလိုအင်ပြည့်ထုံးညိတိုးတက်မည်တဲ့နော်ဒီကျက်ပွင့်ပါတဲ့လူဟာဘုံတဘာကျက်ကြီးမမယ်လူဝင်ဆန္ဒတွေပြည့်စုံမယ်ခြားကြောင်းကောင်းလာကြီးမြင့်ရာလိုရာရောက်နိုင်ပြီတဲ့ဒီဒေါင်းလိုက်မြင်းချောင်းလေးတစ်ခုဟာတဲ့ဒီကြာရာပရိဂျိုကုံလေးမှာပါတယ်ဆိုလို့ရှိရင်ဩဇာအာဏာတွေကြီးမယ်ချမ်းသာကြွယ်ဝမယ်လူဝင်ဆန္ဒတွေပြည့်စုံမယ်နော်ပြီးတော့ချောင်းမြောင်ကျယ်လကြွက်အောက်ခလုံးလကြီးမားမည်တဲ့ဒီကြာရာပရိဂျိုကုံရဲ့အောက်ခြေမှာ6000ကျယ်ပုံစံပါလို့ရှိရင်တော့လုံးလဝိရိယအာကြီးတတ်တဲ့လက္ခဏာပိုင်ရှင်ဖြစ်ပါတယ်တဲ့ဘုံတဘာမြင့်တဦးနဲ့အသင့်တွေ့ရမည်တဲ့နော်သူဟာမိတ်ဆွေကောင်းအိမ်တော်ဘက်ကောင်းနဲ့တွေ့တတ်ပါတယ်တဲ့ကြွက်အိမ်တွေ့ချုပ်4000အုပ်ချုပ်စိုးမိုးမည်တဲ့ဒီကြာရာပရိဂျိုကုံလေးမှာ4000ပုံစံပါလို့ရှိရင်တဲ့လူတွေကိုအမိန်ပေးနိုင်တဲ့အမတ်သားဖြစ်ပါတယ်တဲ့ကြွက်အိမ်ကျွန်းနှင်းတပ်ဖြတ်ညင်းမရွေးသူပြုမည်တဲ့ဒီကြာရာပရိဂျိုကုံလေးမှာကျွန်းပုံစံဇပစီပုံစံကျွန်းပုံစံအမှတ်သားလေးပါလို့ရှိရင်တဲ့သူတော်ဘာတွေကိုတပ်ဖြတ်ညှင်းဆက်တတ်တဲ့လက္ခဏာပိုင်ရှင်ဖြစ်ပါတယ်တဲ့3000ရှိပြန်တန်တမန်တဒံပြိုင်ပွဲပြုတတ်မည်တဲ့ဒီကြာရာပရိဂျိုကုံလေးမှာတတိကံပုံစံအမှတ်သားလေးပါလို့ရှိရင်တဲ့သူဟာတန်တမန်ဖြစ်တတ်ပါတယ်တဲ့ပြောဆိုညှိနှိုင်းဆွေးနွေးတဲ့နေရာမှာထူးချွန်တတ်ပါတယ်တဲ့စကားပုံရှိကိုကြိုးကြည့်ဟောပိမှန်ကြီးမည်တဲ့ဒီကြာရာပရိဂျိုကုံလေးမှာစကားပုံစံတန်စကားခွဲပုံစံပါလို့ရှိရင်သူဟာတပိုတဲ့သွားပါဖြစ်ပါတယ်အတ္တကြီးပါတယ်မာန်မာနတွေကြီးမားတတ်ပါတယ်တဲ့ကျွဲ့ဤအိမ်မှာဆက်ပြောက်လာဥစ္စာပျက်စီးမည်တဲ့ဒီကြာရာပရိဂျိုကုံလေးမှာအမဲဆက်တို့အဖြူဆက်တို့အဆက်ပြောက်ကလေးတွေပါလို့ရှိရင်တဲ့စီဝါဥစ္စာတွေပျက်စီးတတ်ပါတယ်တဲ့ပြီးတော့ကြောင်းဖြောင်းတဖြာရှိပြန်လာရာရာအောင်မြင်ပြီတဲ့ဒီကြာရာပရိဂျိုကုံလေးမှာနင်းတိုလေးတစ်ကြောင်းကဖြောင်းဖြောင်းတန်းတန်းပါလို့ရှိရင်တဲ့အရာရာမှာအောင်မြင်တဲ့လက္ခဏာပိုင်ရှင်ဖြစ်ပါတယ်တဲ့ကြောင်းများစွာရှိစ조사ပြီးမပြည့်စုံတတ်ပြီတဲ့ကြောင်းများထက်ရက်တစ်ကြောင်းဖြတ်ဟောလက်ကာမဂုံကြီးမြည်တဲ့ဒီပေါ်လေးမှာဒီကြာရာပရိဂျိုကုံလေးမှာမြင်းတိုလေးတွေအများကြီးပါတယ်ပေါ့ဗျာနော်အဲ့ဒီမြင်းတိုလေးတွေကိုတဲ့ဒီကန့်လန့်မြင်းတစ်ကြောင်းကကန့်လန့်မြင်းတစ်ကြောင်းဖြတ်သွားတယ်ဆိုရင်အဲ့ဒီလက္ခဏာပိုင်ရှင်ဟာတဲ့ကာမဂုံအရန်ကြီးမားတတ်တဲ့အမတ်သားဖြစ်ပါတယ်နော်ကြွက်နေတူစွာမြင့်မောက်လာဥစ္စာတည်မြဲမည်တဲ့ဒီကြာရာပရိဂျိုကုံလေးရောဒီစနေဂျိုကုံလေးရောဟာတဲ့မိုးမောက်နေတယ်ဆိုရင်တဲ့ဥစ္စာစည်းစိမ်တည်မြဲတတ်ပါတယ်တဲ့နော်ပြီးတော့ကြွက်ကလုံးထက်စင်ကြွတဲ့ပြီးတော့ဒီကြာရာပရိဂျိုကုံလေးရဲ့ကြာရာပရိဂျိုကုံလေးရဲ့ပြီးတော့ဒီတနင်္ဂနွေဂျိုကုံလေးရဲ့ဟာအဲ့ဒီနှစ်ခုဟာတဲ့ပြီးတော့ဒီဗုဒ္ဓဦးဂျိုကုံလေးရောအဲ့ဒီသုံးခုလုံးဟာတဲ့မြင့်မောက်မုံမောက်ရှိနေတယ်ဆိုရင်တဲ့အကောင်းဘက်ကိုဟောရပါမယ်တဲ့နော်ပြီးတော့သူဟာကျမ်းဂန်တွေတတ်မယ်ကြပြားတွေတတ်မယ်စာပေရေးရာတွေမှာကျွမ်းကျင်ပါတယ်တဲ့သုံးအိမ်မြင့်ကြွစေသမားမှတ်သားဟောရမည်တဲ့ဒီကြာရာပရိဂျိုကုံစနေဂျိုကုံဗုဒ္ဓဦးဂျိုကုံအဲ့ဒီသုံးခုလုံးဟာမုံမောက်ရှိတယ်ဆိုရင်သူဟာစေးပညာမှာတက်ကြွနားလဲပါတယ်တဲ့ကြွက်ကြားနှစ်တန်မြင့်ညီပြန်ဖြောင်းမှန်တိမ်မွေးမြည်တဲ့ကြာရာပရိဂျိုကုံရဲ့ဒီတနင်္လာဂျိုကုံလေးရမြင်မားတယ်ဆိုရင်တဲ့တိမ်မွေးနဲ့ဖြောင်းမှတ်တည်ကြည်တတ်ပါတယ်တဲ့ကြွက်ပူးနှစ်ဖြာမြင့်ညီလာတဟာဖွက်တက်မြည်တဲ့ဒီကြာရာပရိဂျိုကုံလေးရဲ့ဒီတောက်ကြဂျိုကုံလေးရမြင်မားတယ်ဆိုရင်တဲ့မိတ်ဆွေအပေါင်းအသင်းဖွက်တတ်တဲ့လက္ခဏာပိုင်ရှင်ဖြစ်ပါတယ်တဲ့ပျော်ပါရွှီခြင်းပျော်ပါကြည်ရွှင်ရိုးဖြောင်းခြင်းချစ်ခင်တက်လိုက်မည်တဲ့သူဟာရိုးသားတဲ့ချစ်ခင်ကျင်နာတတ်တဲ့ကြွက်ချင်လေးသာမြင့်တုံလာလူမာဆိုးမြင့်မည်တဲ့ကြာရာပရိဂျိုကုံရဲ့အင်္ဂါဂျိုကုံရဲ့ဟာမိုးမောက်နေတယ်ဆိုရင်လူတွေကိုဩဇာအာဏာပေးရပါလိမ့်မယ်တဲ့ကဲဆရာကိုဗီဒီမေးချင်တဲ့မိတ်ဆွေတွေကဆရာကိုဖုန်းဆက်မိပါဆရာဖုန်းနံပါတ်39 956 988 858 39 98 304လုံး256ဖြစ်ပါတယ်